စမြအားလုံးပဲမင်္ဂလာပါဒီနေ့မှာ Facebook မှာကျွန်တော်တို့ကကိုယ့်အတွက်အသုံးလိုတဲ့တစ်ချိန်ကျရင်ပြန်ကြည့်မယ်ဆိုတဲ့ဗီဒီယိုလေးတွေကို save ထားတဲ့ save ထားလေးရှိပါတယ်အဲ့လို save ထားတဲ့အခါမှာဒီ folder လေးတွေတိဆောက်ပြီးတော့မ save ဘူးဆိုလို့ရှိရင်ကျွန်တော်ပြန်ရှာရတာအမှန်တန်ခဲပါတယ်ခင်ဗျာဒါကြောင့် Facebook မှာကျွန်တော်တို့နောက်ပိုင်းပြန်ကြည့်ခြင်းတဲ့ဗီဒီယိုတွေကိုစနစ်တကျ folder လေးတွေတိဆောက်ပြီးတော့လောလောကူကူရှာဖွေလို့ရတဲ့ပုံစံမျိုးလေးကိုကျွန်တော်ဒီနေ့မျှဝေသွားမှာဖြစ်ပါတယ် Facebook application တွေကိုဝင်ကြည့်ရမှာဖြစ်ပါတယ်ခင်ဗျာပြီးရင်ကျွန်တော်တို့ဒီဘက်ကအပေါ်ဆုံးနေရာမှာရှိတဲ့ငင်းချောင်းလေး၃ချောင်းနေရာကိုဝင်လိုက်ပါဒီမှာ save ဆိုတဲ့ item တွေရှိပါတယ်အကယ်၍မိတ်ဆွေကနောက်ပိုင်းပြန်ကြည့်မယ်လို့ယူပြီးတော့ save ထားတဲ့ဗီဒီယိုတွေဟာအကယ် folder လေးတွေတိဆောက်မထားဘူးဆိုလို့ရှိရင်ဒီလိုမျိုးဖြစ်နေပြီးတော့အများကြီးပဲကျွန်တော်ပြန်ရှာရတာလည်းခဲမှာဖြစ်ပါတယ်ဒါဆိုတော့ကျွန်တော်ဆိုလို့ရှိရင်ဒီမှာဒီ folder လေးတွေတိဆောက်ပြီးတော့ကျွန်တော်စေထားပါတယ်ဥပမာအဖြစ်ဒီမှာနီးပညာဒီမှာဂီတဆိုဂီတကွန်ပျူတာဆိုကွန်ပျူတာရှေးဟောင်းဆိုရှေးဟောင်း music ဆေးပညာဆိုဆေးပညာ learning English ဆို learning English အဲ့ဒါမျိုးကျွန်တော်အခန်းသားလေးတွေခွဲပြီးတော့ save လုပ်ထားပါတယ်အဲ့ folder လေးတွေကိုတိဆောက်ပြီးတော့တိဆောက်ရှင်တယ်ဆိုရင်ဒီဘက်က create ကိုကျွန်တော်တို့နှိပ်ရမှာဖြစ်ပါတယ်အဲ့ဒီမှာဒီမှာ photo ဆိုလို့ရှိရင်လဲ photography လို့ခေါ်တဲ့ဟာမျိုးမိတ်ဆွေကဒါကဏ္ဍလေးကျွန်တော်ဆိုတာ photography နဲ့ဆိုင်တဲ့ဟာလေးကိုကျွန်တော် folder လေးတိဆောက်မှာဖြစ်ပါတယ် photography ဆိုလို့ရှိရင်ဒီ folder လေးကိုကျွန်တော်တို့က create ဆိုတဲ့ button လေးကိုနှိပ်ပြီးတော့ကျွန်တော်တို့ဒါ folder လေးတိဆောက်မှာဖြစ်ပါတယ်ဒါဆိုလို့ရှိရင် photography နဲ့ဆိုင်တဲ့နည်းပညာတွေကိုကျွန်တော် save ထားမယ်ဆိုရင်ဒီနေရာထဲမှာရှိမှာဖြစ်ပါတယ်ကျွန်တော်သရှင်ဝါသနာပါတဲ့ပုံကိုယ်တွေအတွက်သရှင်ကိုခန္ဓာလေးတွေခွဲပြီးတော့ sound ဆိုရင် sound ဒါဆိုလို့ရှိရင်ဂီတနဲ့ပတ်သက်တဲ့ဟာတွေကိုကျွန်တော်အားလုံးဒီမှာ save ထားတာဖြစ်ပါတယ်အဲ့ဒါကို only me ဆိုတာပဲထားသင့်ပါတယ်ခင်ဗျာဒါဆိုလို့ရှိရင်ကျွန်တော်တို့ save ထားတဲ့ဒီဗီဒီယိုလေးတွေဟာနောက်ပြန်ကြည့်ဖို့ပြန်ရှာလို့ရှိရင်အလွယ်တကူနဲ့ပြန်ရှာလို့တွေ့နိုင်ပါတယ်ခင်ဗျာမိတ်ဆွေတို့ဒီတိုင်း save ထားမယ်ဆိုလို့ရှိရင်သူကရှာရတာအလွန်ခဲရင်ပါတယ်ပြန်ကြည့်ရင်တော့ရှာရတဲ့အခါအလွန်ခဲရင်ပါတယ်ခင်ဗျာဒါကြောင့်ဒီ folder လေးတွေတိဆောက်ပြီးတော့ save လုပ်တဲ့ပုံစံမျိုးလေးကိုမိတ်ဆွေတို့အနေနဲ့လုပ်ထားလို့ရပါတယ်ဒါဆိုလို့ရှိရင်လွယ်ကူစွာကျွန်တော်တို့ပြန်ကြည့်ခြင်းတဲ့အချိန်မှာပြန်ကြည့်ခြင်းတဲ့ဗီဒီယိုကိုအလွယ်တကူရှာလို့တွေ့မှာဖြစ်ပါတယ်ဒီနေ့ဖို့ကျွန်တော်ဒီဗီဒီယိုလေးကိုမျှဝေလိုက်ရပါတယ်ခင်ဗျာဗီဒီယိုအဆုံးထိဝင်ရောက်ကြည့်ရှုတဲ့အတွက်ကြောင့်အထူးပဲကျေးဇူးတင်ပါတယ်